ကီနီပီနေရဲ့ကာကွယ်ရေးခဏအတွက်အခွန်ငွေရဲ့69ရာခိုင်နှုန်းကိုအတုံးပြုခဲ့တယ်လို့ကီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါရယ်ကီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီမံကိန်းဘဏ္ဍာနဲ့အခွန်ဌာနကနေတစ်နှစ်အတွင်းဝင်ငွေတန်း 1,530 ကျော်ရရှိခဲ့ပြီးအဲ့ဒီထဲက69ရာခိုင်နှုန်းကိုကာကွယ်ရေးအတုံးစေးရဲ့အဖြစ်အသုံးပြုခဲ့တယ်လို့ IEC ကဇွန်လ12ရက်နေ့မှာထုတ်ပြန်ပါတယ်။ဒါဟာ IEC ရဲ့စီမံကိန်းဘဏ္ဍာရေးနဲ့အခွန်ဌာနကနေရရှိတဲ့အခွန်ငွေတွေထဲကအများဆုံးခွဲဝေအသုံးပြုခဲ့ရတဲ့ပမာဏဖြစ်ပြီးဒေတာအခြေဆိုင်ကာကွယ်ရေးတပ်ဖွဲ့တွေစီအချိုးကျပြန်လည်အသုံးပြုခဲ့ရတယ်လို့ဆိုပါတယ်။ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ကလည်းအဲ့ဒီအခွန်ငွေတွေထဲကခွဲတန်းတချို့ကိုလက်ခံရရှိခဲ့တယ်လို့ KNDF ပြန်ကြားရေးတာဝန်ခံစောဒာအေဆိုးကပြောပါရယ် KNDF အနေနဲ့ဘလောက်ရခိုင်နှုန်းရရှိပြီးဘယ်နေရာတွေမှာအတုံးပြုခဲ့တယ်ဆိုတာကိုတော့စီရေးရအတိတ်စိတ်ဆန်တဲ့အချက်လက်တွေကိုပြောပြလို့မရဘူးလို့စောဒာအေဆိုးကပြောပါရယ်ရရှိလာတဲ့အခွန်ငွေတွေနဲ့လောက်ငါတာမရှိပေမဲ့အကောင်းဆုံးပြန်လည်အတုံးပြုတ်နိုင်ခဲ့တယ်လို့စောထအေဆိုးကပြောပါရယ်